Ultimate Holdings Company နဲ့မိသားစုဝင် Company ဖြစ်တဲ့ Premier Food Service Company ကိုတောင်မှ Mobile Day အဖွဲ့ကဝင်ရောက်စစ်ဆေးလျက်ရှိတဲ့ Wine အရက်တွေတရားဝင်ကုန်စည်ဟုတ်မဟုတ်စစ်ဆေးမှုမှာသတ်မှတ်ရပြည်ပြီးပေမဲ့ပြည့်ပြတ်ခြင်းမရှိသေးဘူးလို့သိရပါဗျ။ဒီလိုစစ်ဆေးမှုအတွက်စတင်စစ်ဆေးတဲ့ရက်ကစတင်ပြီး၈ရက်အချိန်ပေးကသတ်မှတ်ရအတွင်းခိုင်မာတဲ့အထောက်အထားတွေတင်ပြရတာဖြစ်ပါတယ်။လက်ရှိစစ်ဆေးနေမှုမှာတော့သတ်မှတ်ထားတဲ့ရှေ့ရက်အတွင်းအထောက်အထားစာရွက်စာရင်းတွေတင်ပြခဲ့ပေမဲ့ခိုင်မာမှုမရှိတာနဲ့ဆက်လက်စစ်ဆေးဖို့လိုအပ်တာတွေကြောင့်ပြည့်ပြတ်မှုမရှိသေးပဲသက်ဆိုင်ရာမိုဘိုင်းတင်အဖွဲ့တာဝန်ရှိသူတွေကအစည်းအဝေးထိုင်ကဆက်လက်ဆောင်ရွက်မဲ့ကိစ္စတွေအပေါ်မှာဆုံးဖြတ်သွားမယ်လို့သက်ဆိုင်ရာတာဝန်ရှိသူကပြောပါဗျ။အဲ့တော့ကျွန်တော်တို့ရဲ့အနေနဲ့လှုပ်ဆောင်ချက်အနေနဲ့ပုံမှန်ကျွန်တော်တို့ဘက်ကမြေပြင်စစ်ဆေးခြင်းတွေရောဟလာစာရင်းတိုက်ဆိုင်စစ်ဆေးခြင်းတွေကိုကျွန်တော်တို့တော့ချောက်ဆောင်ရွက်ပြည်နေပါတယ်ကိုမီနေနဲ့ကျွန်တော်တို့က၄ရက်နေကလေးကဒီစာရွက်စာတမ်းတွေကိုသူကဒီနေ့ဆိုရင်ဒါ၈ရက်ကျော်သွားပြီနော်၁၂ရက်နေမှာကျွန်တော်တို့၈ရက်ပြီဒီနေ့၁၃ရက်ဆိုရင်၉ရက်ကျော်ကိုရောက်ပါပြီရောက်လာတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကနောက်ဆုံးဒီရအတွက်ပဲကျွန်တော်တို့ကကိုမီကိုအချိန်ကန့်သက်ချက်တစ်ခုပဲပေးတာပဲကျန်တဲ့ဟာတွေကဘာလို့ပြောလို့လဲဒီရတွေ PC ကိုမီအတွက်ကျွန်တော်တို့တရားဝင်သူ့ဘက်ကကန့်ွက်လာလို့ရှိရင်ကျွန်တော်တို့ PC ကိုမီရဲ့ license ကိုခိုင်မရအောင်နော်ဒီအတွက်ကြောင့်မို့ကျွန်တော်တို့လုံဆောင်ပြအပိုင်းနဲ့တော့ရှိပါတယ်အဲ့တော့မြေပြင်စည်ရင်းအရာလဲကျွန်တော်တရားဝင်ကျွန်တော်တို့အခုစစ်ဆေးရည်ရွယ်စာချင်းကိုကျွန်တော်တို့ကအကြမ်းကြီးကျွန်တော်တို့မြေပြင်ဆင်းကောက်ထားတဲ့ခါလေးကိုကျွန်တော်တို့ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီလက်ရှိမြေပြင်ဆင်းအခုဒီဝန်ထမ်းတွေအကုန်လုံးရေးတွက်နေတာပြီးအသေးစိတ်ပြန်လည်ပြီးစစ်ဆေးနေတာပဲဖြစ်ပါတယ်အဲ့တော့စည်ရင်းအရေးတွက်စုပေါင်းကြီးကျွန်တော်တို့ရရှိထားပြီးဖြစ်ပါတယ်အဲ့တော့ကြောင့်ကျွန်တော်တို့ဒီနေ့အချိန်ဆိုလို့ရှိရင်ဘုနာဧကအသားတွေဘုနာပြောလေဧကခံမှထားတဲ့စားသောက်ပုံပစ္စည်းတွေဒီမြေပြင်မှာတွေ့ရှိတာဒီ39,156တန်းဆိုင်ရတဲ့ထောက်ထားရလေ39,156တန်းဖြစ်တဲ့အတွက်ကြောင့်ဒါတွေဒီကျွန်တော်တို့ကုမ္ပဏီရဲ့တရားဝင်ဆက်လက်ဆောင်ရွက်ပြင်ရှိတဲ့တရားဝင်ပစ္စည်းတွေဖြစ်ပါအဲ့တော့ဆက်လက်ပြီးတော့မှကျွန်တော်တို့မြေပြင်စည်ရင်းကောက်ထားတဲ့ဟလာစည်ရင်းအရာဒါကျွန်တော်တို့အခုနောက်ဆုံးစည်ရင်းကောက်လို့ရတာဒီဝိုင်းအမျိုးသားပေါင်းဟလာ89,500 နော် 89,500 လုံးမနိုင်ငံဆုံးကျွန်တော်တို့ဝိုင်းမျိုးစုံနော်ဒီအတွက်ခုနတင်ပြတဲ့အနေအထားတွေစာရွက်စာတမ်းထောက်ထားတွေတင်ပြတဲ့အနေအထားတွေဒီကျွန်တော်တို့စစ်ဆေးမှုကြံတာဒီတုန်းကလက်ကြံပြတာရဲ့18,000ပဲကျွန်တော်တို့ကြံပါတယ်ကြံတဲ့ဟာတွေကကျွန်တော်တို့တရားဝင်စည်ရင်းထောက်ထားတာကျွန်တော်တို့စစ်ဆေးတဲ့သူရဲ့လူခုလုံးကြီးရဖြစ်တဲ့ license ID ကျွန်တော်တို့တင်ပြနိုင်ခြင်းမရှိဘူးဆိုတာကျွန်တော်ဒီနေ့တွေ့ရှိရပါတယ်နောက်တော့အရက်ကကျွန်တော်တို့မြေပြင်ဆင်းကောက်ထားတာစုစုပေါင်းအရင်မျိုးစုနိုင်ငံမျိုးစုကအရင်မျိုးစုစုပေါင်း1,200လောက်ဖြစ်ပါတယ်ဒီမှာကျွန်တော်တို့အရက်နဲ့ပတ်သက်လို့လည်းတိကျတော့ကျွန်တော်တို့ကုမ္ပဏီကတင်ပြလာမရှိပါဘူးတင်ပြလာတဲ့အချက်အလက်တွေအရ ACE ကုမ္ပဏီကနေတစင်ဝယ်ယူမှုမြန်မာ shopping mall ကနေဝယ်ယူမှုပြည်စာတွေနဲ့ပြည်ရင်းအခွန်စာဆောင်ရွက်စာရဲနေတင်ပြလာတာဖြစ်ပါတယ် ACE ကုမ္ပဏီကနေဝယ်ယူမှုတင်ပြလာမှုအတွက်သက်ဆိုင်ရာကုမ္ပဏီကနေကန့်ကွက်စာပေးပို့ထားပြီးမြန်မာ shopping mall ကနေဝယ်ယူထားမှုပြည်စာတွေအတွက်လည်းမြန်မာ shopping mall ရဲ့တိကျတဲ့ကုန်သွယ်မှု license ID နဲ့တရားဝင်လွှဲပြောင်းထားတာတွေမဟုတ်တဲ့အတွက်စည်ရင်းပိတ်ကစစ်ဆေးမှုမပြုတ်လောက်တော့ဘူးလို့သိရပါဗျ။